Minglawa. Gorbi Sky TV မှာကြိုဆိုပါတယ်ကျွန်တော်ကတော့ခုကာလန်ဘာဆင် swimming pool ရောက်နေတာပါစင်ကာပူမှာနိုင်ငံလေးကျင်းတော့ကြတော့သွားစရာလေးစရာတိတ်မရှိဘူးเนาะအဲ့တော့ကြတော့ဒီအစိုးရသူလုပ်စရာ activity တခုနေနဲ့ကျွန်တော် sports ကိုလည်းလုပ်ပေးထားတယ်ပေါ့အခုကျွန်တော်ကတော့ဒီ active sg နေတဲ့နေရာတခုရောက်နေတာပါဒီထဲမှာဆိုရင်တော့ကျွန်တော် swimming pool တွေ gym တွေနောက်ပြီးတော့ swimming pool တွေ gym တွေနဲ့တခြားလုပ်စရာsports ဒီလှုပ်လို့ရတဲ့နေရာပေါ့เนาะအဲ့လိုမျိုးနေရာစင်ကာပူမှာစုစုပေါင်းဆိုရင်တော့15ခုလောက်ရှိပါတယ်ဒီမျိုးနယ်ဒေသတွေကိုခွဲပြီးလုပ်ပေးထားတဲ့ဟာကျွန်တော်အဲ့ဒီနေရာတစ်ခုကိုရောက်နေတာပေါ့အဲ့ဒီကိုဝင်ကြီးတစ်ခုနေနဲ့ဆိုရင်တော့ဒီကျွန်တော် easy link cut တွေနဲ့ပေးလို့ရတယ် easy link cut ဆိုတာကျွန်တော်တို့ယထားတွေဘားစီစီးရင်တုံးတဲ့ cut ပဲပေါ့เนาะအဲ့ဒီ cut နဲ့ပဲဒီအောင်ဝင်လို့ရတယ်အဲ့လိုမှမဟုတ်ဘူးဆိုရင်လည်းโอ้ cash เนี่ยเลยไปเลยอ่ะครับแล้วก็ cash เนี่ยไปแม้หลูนี่ด้วยเออ Suzuki บอกมา 1.3 dollars ไปอ่ะครับนี่มาซะแล้วเอาวิลเล่พวกယောက်ျားလေးတွေအတွက်အဝင်လေတဲ့နေရာဒီဘက်မှာတော့ main ကလေးတွေပေါ့နော်ပြောရရင်ဒီမှာ locker လေးရှိတယ် locker လေးရှိတယ်ဆိုတော့ကျတော့အဆင်ပြေတယ်ပေါ့ wow လူတွေအများကြီးပဲအဲ့တော့ကျတော့ခုနကပုံကျစရိတ်ကတော့ 1.3 dollar ဆိုရှိတယ်ဒါပေမဲ့ခုန easy link cap ပေါ့နော်ကျွန်တော်မြန်မာပြည်မှာလဲ YBS ကားတွေကိုအဲ့လို cap system နဲ့လုပ်ဖို့ပြောနေကြတယ်အဲ့တော့ကျတော့ကောင်းတာတစ်ခုပါပေါ့နော်ဒီ YBS cut assist YBS cut နဲ့ပဲတခြားခုနကကျွန်တော်တို့ဒီစင်ကူမှာလိုမျိုးဥမာ swimming pool တွေသွားတာပဲဖြစ်ဖြစ်တခြားအဲ့ဒီ cut ကိုလည်းတခြားနေရာတွေမှာသုံးလို့ရတယ်ဆိုရင်တော့ပို့ပြီးတော့အသုံးပြုရတာတွင်ကျယ်လာမယ်လို့ထင်ပါတယ်အဲ့လိုမှမဟုတ်ဘဲနဲ့ဒီဟာကိုလည်းဒီတစ်ကတ်နောက်ဟာကိုလည်းနောက်တစ်ကတ် cut တွေအများကြီးပြီးတော့အသိပ်ပြီးတော့ဟိုလူတွေလည်းတိတ်တုံးကြမယ်လို့မထင်ဘူးသူကတော့ကျွန်တော်ရေသွားခုလိုက်เออทีกันเนี่ยไม่วิ่งไงโอ๊ะชั้นเนี่ยခုနကတော့ကျွန်တော်တို့ဒီမှာဓာတ်ပုံဟိုဗီဒီယိုရိုက်တာ under water မှာဖြစ်နေတဲ့အတွက်ကြောင့်မို့ကိုလူတွေဟိုပဲကိုရိုက်လို့ရတယ်လို့ပြောသွားတယ်ပေါ့နော်ဒီ live shot ကတော့ဆိုတော့ကြတော့ဟုတ်တော့လဲဟုတ်ပါတယ်ချိုးကြတော့လေဘီကီနီလေးတွေပါညာနဲ့အဲ့ဒါဆိုတော့ဗီဒီယိုထဲမှာသူတို့ရဲ့ consent မပါဘဲနဲ့ပါလာတော့လည်းမကောင်းဘူးပုံမှန်ဆိုရင်တော့ဒီကျွန်တော်တို့ဒီ SC active ဟာတွေရပါတော့သူတို့ကန်3မျိုးရှိတယ်ခလေးကန်ရယ်နောက် lab ပေါ့ lab ကန်ဆိုတာကြတော့ဟိုတကယ် Olympic မှာပြိုင်နေ size လို့ကန်လေးရှိတယ်နောက်ပြီးတော့ရယ်နောက်အလေ lab ကန်တစ်ခုရှိတယ်ဒါပေမဲ့ဒီ SD active ကကြတော့ဟိုအဲ့ lab ကန်မရှိတာကိုကျွန်တော်တွေ့ရတယ်အဲ့တော့ခလေးကန်နဲ့ဒီပုံမှန်အလေ lab ကန်လောက်ပဲရှိတော့နော်အဲ့တော့ဒီကိုရတာတော့တိတ်ပြီးတော့မနှက်ဘူးဖြစ်နေဟိုဒါဆို3ဒီကနှစ်ပြီးသုံးပေလောက်ပဲရှိမယ်ရေအနက်ကအဲတော့ကျတော့ဒူးနဲ့တိုက်ပြီနော်အဲ့တခုကတော့ကျွန်တော်ဒီ SG active ကိုအသိမကျဘူးတခြားနေရာတွေမှာဆိုရင်တော့အဲ့လိုမဟုတ်ဘူးဟိုလို lab cam မှာရှိတယ်အဲ့တော့ကျတော့ lab cam ကတော့အနည်းဆုံး9ပေလောက်တော့နက်တယ်ပေါ့နော်အဲ့တော့ကောင်းကူလို့ရတယ်နောက်ကျတော့ဒီစင်ကာပူလိုရေရှားတဲ့နိုင်ငံမှာရေဆိုတောက်ရေတောင်ဝယ်တောက်တော့အဲသူများရှိရဝယ်ရတဲ့နိုင်ငံမှာရေကူးတာ
1.3 ဆိုမြန်မာလိုဆိုရင်1500လောက်ပဲကြာအဲ့ဒါတော်တော်လေး cheap ဖြစ်တယ်ဗောနော်ဟိုကျွန်တော်မြန်မာပြည်မှာရေသွားကူးရင်တော့အနည်းဆုံး5000 6000လောက်အနည်းဆုံးပေးရတယ်ဝင်ကြေးကြီးပဲအဲ့တော့ကြာဒီတစ်ခုကတော့သူတို့ဘယ်လို manage လုပ်လဲတော့မသိဘူးအဲ့ဒီရဲ့သူတို့ရဲ့ management ကတော့တော်တော်ကောင်းလို့ဖြစ်တယ်မင်းရောဒီမှာ lab cam မရှိတာမဟုတ်ဘူးကျွန်တော်ခုနကမတွေ့တာပါเนาะခုလေးနေပြန်နေကူပြီးတော့ပြန်အောင်ဒီခုဆိုရင်တော့နည်းနည်းလေးအေးလာပြီဆိုတော့ပြေချိုးပြီးပြန်တော့မယ်အဲခုကတော့ကျွန်တော်တို့ပြေချိုးတာပြီးသွားပါပြီပတ်ဆိုင်ကြီးတွေ့ရောဒီအိတ်ထဲမှာလေဒီလိုအိတ်ထဲမှာအဲ့တော့ကျတော့အခုအိမ်ပြန်ပါတော့မယ်ဘောလုံးကန်တာတွေတော့လုံးလို့ရတယ်ပိုင်ထဲရပါဒီမှာပိုင်ထဲဟုတ်ပါ။ဟာ။ကဲခုဆိုရင်တော့ကျွန်တော်တို့ဟိုရေကူးတာပြီးွားပြီပေါ့နော်။ဒါတော့ကြတော့အပြင်မှာလည်းမိုးတော့တော်တော်ချုပ်နေ။အဲ့တော့ကျွန်တော်တို့ကတော့ဟိုဒင်နာအတွက်တစ်ခုသွားစားပါမယ်။โอเคကျွန်တော်တို့ကတော့ခုเกลันบารูฟูคอปเนาะไอ้นายောက်เนี่ยคณะนี่เนาะไอ้มาบาริยองแลสร้าเยบาริซ่าลงยามเลยสร้าจิๆมาวะฟินิชเชอร์ฟินิชเชอร์I want dry one. Okay. Oh, okay. No more rice. Sorry? No more rice. No more rice. Yeah. Oh, no it's okay. The dry one, can right? No dry. Oh, no dry. Oh. Oh, okay. No oh, okay.这种巴萨的巴萨的是 OK 这就烧了这样子
Hello, I want the this signature noodle. 没有排骨的，给你水饺可以吗？哦，那个这个脚没有了，鸡脚有，鸡脚有啊，排骨没有了，可以了，可以了，可以可以。吃了包，吃的。辣椒吗？要要。我给你多看馄饨啦。好好，可以可以可以。鸡脚还有一个。多少？四块五啊？四块半。四块。来，老板。刚好。谢谢你。Hello， 有 tissue 吗？有。是吧？ကျွန်တော်ဟိုရမ်မာလာတာပေါ့နော်ဒါကတော့110လို့ခေါ်တာအဲ့မှာဆိုဖတ်ထုတ်ကျော်လို့ဖတ်ထုတ်ကျော်လို့ဟာမျိုးပါမယ်ပြောရရင်ဖတ်ထုတ်ဟိုပြုတ်ပါမယ်ပြောရရင်ဒါချက်လာဘဲလားရဲ့မသိဘူးခြေတော့ပါမယ်ပြောရရင်ဒီမှာအသားကျင်တော့အသားကျင်တော့ပါမယ်ဒါဆိုရင်တော့ဟို $4.5 ဆိုတော့ဒါပါလေတိုင်းမရနိုင်လေစားကြည့်ပေးပွားလည်းရမယ်ဒါကတော့စိတ်ဆုပါပေးပွားလည်းရမယ်လားဟုတ်ကဲ့ဒါဆိုရင်စားလိုက်အောင်ဒီနေ့အဲ့ဒါဆိုရင်ခုစားတဲ့တောက်တဲ့ကဏ္ဍကတော့ပြီးသွားပြီပေါ့နော်စင်ကူမှာကုံစင်းလုံးနေစီပြီးတော့ကြတော့ယောက်ျားမိန်းမအောင်နှစ်ယောက်လုံးအလုံးလုံးမှအဆင်ပြေမှာဆိုတော့ကြတော့ဒီမှာလူတော်များများဒီ food court လိုဟာမျိုးမှာပဲလာစားကြတာများပါတယ်တိတ်ပြီးတော့ဟိုအိမ်မှာချက်စားရတာမျိုးတိတ်မရှိဘူးပေါ့နော်အဲဒါကြောင့်ဒီ food court တွေကတော့နေရာတော်တော်များများမှာရှိတယ်ဟိုအိမ်နဲ့တိတ်မလန်းမကန့်ပါအများကြီးဖူကော့တစ်ခုလောက်ကတော့အများကြီးရှိရပါနော်အဲဆိုရင်တော့ခုကတော့အိမ်မဲပြန်တော့မှာဖြစ်ပါတယ်အဲ့တော့နောက်နေ့မှဆက်တွေ့မယ်ဘိုင်ဘိုင်